ဘူးလဲမှာဒါကြီးအမီယာ600ပါဝင်ထုတ်လည်နိုင်မယ်နောက်ပါပဲဒီမယ်ဟောဒီမှာဆိုရင်ကျွန်တော်တို့ရထုတ်တဲ့ပြန်ပါမယ်ဒီသွားရင်ကျွန်တော်တို့ပေါ့ပေါ့အောင်လို့ဆိုတော့တန်ဝက်ပေါ့နော်တန်ဝက်ခြားကြလုံးပါမယ်မိုက်ခရိုယူ ဆိုရင်တော့ရီယယ်မီဆိုပြီးတော့အခုရတဲ့ပြင်မမွေးချက်ပါတက်စတော့ဒီအနောက်မှာဖင်ဂါပရင့်ပါဝင်လာမှာပေါ့နော်ဖင်ဂါပရင့်ပါဝင်လာမှာဒီအောင်လည်း600ပါတော့လည်းလောက်လို့မရှိဘူးပေါ့နော်ဒီရဲ့ဘာမှမပြောတော့ဒီမှာ3.5mm ကျပောက်အောင်လာဖြစ်ပါတယ်ကာလာလေးကတော့တော်တော်လေးမိုက်တယ်နေထားမှရှိတယ်ပေါ့နော်ဆွဲပြီးတော့နေရဲ့တောက်